ကျွန်တော်ဒီတပတ်နှုတ်ကပတ်တော်ပြန်ဝေမြကြမယ်အခုအချိန်ပေးပြီးလာပြီးတော့မှဝေပြုစုတောင်းတဲ့အတွက်လည်းကျေးဇူးတင်တယ်ဒီຫນွေဦးစာဝင်တဲ့အချိန်မှာကလေးတွေလည်းလာပြီးပါဝင်ဆော့ကစားကြအယောက် 900 လောက်ရှိရတဲ့ဘွားချာမှုရှင်စမ်းမှုရှိရေခိနကွန်လာရီယာ ဖျားခင်အတင်းတော့ဖျားခင်အတင်းတော့ပဲဖြစ်တယ်လူငယ်တွေကိုဖျားခင်တဲ့နီးစာဖို့တင်ကြဖို့ခွင့်ပေးရတဲ့ကျေးဇူးတော်ချင်ပါနဲ့ဆရာမဦးလီစိုင်ဒီယာကတိကံကြီးရဲ့ရောတဲ့ပတ်စပရင်ဘရိတ်အော်နာမိမိတို့နှုတ်ကပတ်ကြစာဖွင့်ပြီးတော့မှယောမအဝါဒါစာပြန်ပြီးလေ့လာကြမယ် ယောမအခန်းကြီးရှိကိုခန့်လေ့လာကြမယ်အများစုကဒီယောမအခန်းကြီးရှိကိုကြိုက်ကြတယ်နှစ်တက်ကြတယ် ပါမြင်းနဲ့ပတ်သက်မှုကိုအမ္ဘာမုန်းကလေးကနေကန်တဲ့ဝါမီနီမြတ်ကမွန်ကြီးတို့ရှင်ဘောလူကဒီအခန်းယောမအခန်းကြီးရှင်းပါဖျားသခင်နဲ့ဘယ်လိုအောင်မြင်မှုရယူကြမလဲဆိုတဲ့အကြောင်းပြောပြထားတယ်တန်ရှင်တော်ဝိညာဉ်တော်နဲ့ဘယ်လိုဆက်တွေ့ပြီးတော့မှလှုပ်ဆောင်မယ်ဆိုတော့ပြောပြထားတယ်ဒီဘုရားကပစ္စည်းယဝိရှင်ဒါနီယာရောတခတိ ဒီဘရင်တံပြကမရုံတခတိပနိုင်ရှင်ဒါနီယာကိုကာမောကမဖတ်ဆိုရယေစုဝကတနာပေါ်မီယေစုဖျားခေကိုတနိကတိရှင်အပြစ်လက်ခံလိုက်တာနဲ့တင့်အတ္တတာနဲ့မှာတန်ရှင်တော်ဝိညာဉ်ဖျားအလုံးလုံးမှာဖြစ်တယ်ဖျားခေရဲ့အတန်တော်နားထောင်ရမယ် ဖြားခင်ဝိညာဉ်တော်ဖျားမိမိရဲ့ပြုမှုကျင့်ကြံသမျှအားလုံးကိုထိန်းချုပ်လောက်ကံပေးဖို့ပေးမှဖြစ်တယ်အရင်နှစ်ပတ်မှာတော့ဝိညာဉ်တော်ဖျားလိုက်ဘယ်လိုဆုတောင်းမယ်ဆိုတော့ပြောပြထားတယ် kuomba ndani ya mwili inamaanisha kuomba mapenzi yangu yatimilike na kuomba ndani ya roho kuomba mapenzi ya Mungu yatimilike chondorua kwa kubesu taona wenye na pia ya usamu na sumatao tajabu erao shimbolu wa pelu miu su taona za tuante pia tane So ယောမရှိအခန်းငယ်27မှာဘယ်လိုမျိုးအောင်မြင်မှုကိုမိမိအတ္တမှာရယူမယ်ဆိုတဲ့အကြောင်းရှင်းပြထားတော့တွေ့ရပါမယ် matatizo ambayo yanajitokeza na yenye nitaweza tatua haiko shida sana.
Piat kaya. Jono ro achi ne aro piat kaya ti le. Jono ro thay chong na som shu piat kaya jono ro achi ne aro ti le. ဖြစ်တယ်။ဖြစ်အောင်မြင်မှုဆိုတာကျွန်တော်တို့အချိန်ညအားလုံးကြော်လွန်ပြောမှဖျားခင်ဖြစ်စဉ်ပြီးတော့ရဖြစ်တယ်။မိမိတို့ဘဝအတွေ့အကြုံအတ္တတာထက်တာလို့လည်းရအောင်ဖျားခင်ကျွန်တော်တို့အောင်မြင်မှုပြီးတော့ဖျားဖြစ်တယ်။ ဖြစ်ခဲ့လန်ခီတဲ့ပြင်ဆင်မိမယ်ဆိုတာပြောပြတာတောင်းတန်းတွေကို Mipia Lampiasim, stop your pit there. Piat Campbell, Piotra, a cake, Shiloch, Piat Gap, Pishin baby, Pippi, Pippi, Piao, Pensy, Pinna, Piat Pit, Piotra. On me a muzo, a general, a chindi, alo, jolomi, beat up your pit. ဆိုတော့ဒီနေ့ဒီဆောင်းလေးနဲ့ဝါရမဆူရနံမစ္စတာမကွန်ဒီနံဆောင်းအခန်းငယ်28ကနေ30မှာတခုနည်းတခုပြောထားတဲ့အရာတွေကိုမိမိတို့လေ့လာကြည့်မယ်။ Kanga Nasashima Piatkin go chitto to do do a chancy, Romuchian die, corro mudo to do a joke, cutting no yaru, then you the new day, Pusudio, Naru Tijai Piatkin eat darodi, Amiado, Nidodin, Tau Piatomumi, Jow Piatkin, Shimasaga, Tito mudo do, Tado Ibondan, then you the new Shigaru Shimasa, Kanka Mataramui. ဖျားခင်ကမိမိရဲ့အတ္တတာမှာဥတီချက်ထထားပေးတယ်ရည်ရွယ်ချက်ရှိတယ်ပေါ့ဖျားခင်က
Pyaayhcar, ကျွန်တော်တို့ကပောက်ကျန်းနေကြီးလိုက်မယ်ဆိုကြတဲ့အပြစ်ကြောင့်ဖျားသခင်နဲ့ဝေးကွာသွားကြတယ်ဖျားသခင်နဲ့ဝေးကွာပြီးရတယ်ဖျားသခင်ရဲ့ကျွန်တော်တို့ဖန်ဆင်းခြင်းရည်ရွယ်ချက်တွေကျွန်တော်တို့မှာပျောက်သွားကြတယ် ဒီလမ်းတူရုံကဆူရမှုဝေဝနာမိတူရုံကဆူရမှုနေတူရုံကတူရမှုသူနာဝဲဆိုအပေါ်အဘူးတူမှုသူနာဝဲဆိုအခွင့်အရေးနာမှုဒီလမ်းတူချင်းအကြည့်ရအောင်လူတွေရယ်ဖျားခင်ဝိပုကိုကြွယ်တဲ့လောကကြီးမှာရှေ့တတ်သွားတဲ့အားလုံးတွေ Sababu tuliumbwa kwa sura ya Mungu. Na wakati ile
Piatkin, General, two bolder than any passenger, two years you shall uti chess here. ဖျားခင်ကသူ့ယုံကျေးသူတိုင်းကိုဖျားခင်တားတော်ပုံတတာပုံစံကိုပြောင်းလဲပြီးတဲ့ဖျားဖြစ်တယ်ကျွန်တော်တို့ကတွာလာလှောက်ဆောင်ခြင်းစူတောင်းခြင်းလှောက်ဆောင်သမျှအားလုံးကဝိညာဉ်တော်ဖျားနဲ့တွားတတ်ဖို့ဖျားခင်တွင်တင်နေလှောက်ဆောင်သမျှအားလုံးကယေရှုဖျားပုံစံအသက်ရှင်ဖို့တွင်တင်နေ Tukikufa tutafanana naye mara moja. ဖျားခင်ကိုရုပ်ချစ်တဲ့တာသမီတိုင်းအတွက်ဖျားခင်ကသူ့ပုံတတန်နဲ့အတူဖြစ်စေဖို့နေစဉ်အလောက်ဆောင်မှုအားလုံးကိုတုံတင်တော့ဖျားဖြစ်ပါတယ်။အလောမဆန်ကမစကူဇမွေးရှိဝကတိအာကာရမ်ဘက်တီတလီယာသူတာဘန်ဒီရီရှု ကျွန်တော်တို့ကဖျားခင်အတ္တတန်တော်နဲ့ညီပန်စင်တာအတွက်ဖျားခင်နဲ့သူအောင်ဖျားခင်ပြုပြပေးမှဖြစ်တယ်ဖျားခင်ရဲ့ဥတည်ရချက်ကဘာလဲဆိုကျွန်တော်ဒီဖို့လို့ရတယ် ကျွန်တော်တို့ကိုယေရှုခရစ်ပုံတတန်အတိုင်းဖြစ်ဖို့ဖျားခင်အလိုတော်ရှိတယ်ကျွန်တော်တို့ကိုယေရှုခရစ်ပုံတတန်အတိုင်းဖြစ်ဖို့ဖျားခင်အလိုတော်ရှိတယ်ကျွန်တော်တို့ကိုယေရှုခရစ်ပုံတတန်အတိုင်းဖြစ်ဖို့ဖျားခင်အလိုတော်ရှိတယ်ကျွန်တော်တို့ကိုယေရှုခရစ်ပုံတတန်အတိုင်းဖြစ်ဖို့ဖျားခင်အလိုတော်ရှိတယ်ကျွန်တော်တို့ကိုယေရှုခရစ်ပုံတတန်အတိုင်းဖြစ်ဖို့ဖျားခင်အလိုတော်ရှိတယ် Achikan jare ya nakua uticha bale so ase asapyo ma pite. Neno la pili la kwanza lilikuwa Mungu ana lengo, kila kitu kinafanyika kwa lengo la maisha yetu, na kitu cha pili Mungu aliamua kabla hatujaokoka ya kama tutaokoka na tutafananishwa na Yesu Kristo. Ni uamuzi Mungu aliamua kabla hatujaokoka. ပုံတတန်နဲ့အညီသူတားတော်တဏီတညွတ်တဲ့ဖြစ်စေခြင်းကားတဲ့ရှေးမစွာကမြေခွဲခါမတ်တားတော်မူတယ်ဆိုတာကျမ်းစာမှာတွေ့ရတယ်။
kuamuliwa kabla. Kabla haja hawia uko, hawia zaliwa, Mungu alisema ya kama inakuhakikisha kama wewe ukikubali Yesu Kristo kwa Bwana na Mwokozi wa maisha yako na kuacha dhambi zako utabadilika kuwa kama Yesu. Pyatke podadane nji. Pyepo pyatke jiyue chashibida pyate, pyatke yonjiru tatubida ya. ဘုံတော်ထင်ရှားဖို့ဖြစ်တယ်တဲ့ဖျားခင်တာသမီးရောက်တိုင်းစရာကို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 တကယ်ဘုံတော်ထင်ရှားပြီလားစဉ်းစားပါတဲ့ ရှုခရမပွေးခွားခင်မှာရှေ့ပရော့ဖက်တွေကနှစ်ပေါင်းရာနဲ့ချီထောင်နဲ့ချီပြီးပရော့ဖက်ပြုခဲ့ပြီးတာဖြစ်တဲ့ ကျွန်တော်တို့ကတိုင်အမြင့်ကနေလူတယောက်ကြည့်ပဲပေါ့လူတယောက်ကမ်းခြံနေတနေရာသွားလိုက်လို့ရှိရင်သူစားတဲ့နေရာနေသွားလိုက်တဲ့နေရာအတိတ်ပြစ်ဆုံးပံအနာကအဲ့ဒါအကြောင်းကိုပြောပြတယ်လူတယောက်ထားတယ်သွားတယ်ရောက်တဲ့နေရာကိုသွားတယ်ဒါပေမဲ့အဲ့အပေါ်ကနေကြည့်တဲ့လူတွေက အဲ့အရာ၃ခုကတစ်ချိန်တည်းပဲဖြစ်နေရပါတော့ဒါပေမဲ့တကယ်လောက်တဲ့လူတွေကအရာ၃မျိုးမြင်ရတယ်ပေါ့အသိပြစ်ဆုံးပါအနာကစသည်ဖြင့်၃ခုကိုမြင်ရတယ်ပေါ့ကျွန်တော်လည်းအဲ့လိုပဲပေါ့ တခါတည်းအရာ
Siku za mwisho tutabadilishwa na Mungu ikuna tuongoza pole pole kufikia ile hali ya Mungu na kufikia siku za mwisho tutabadilishwa tutapokea mwili mwingine. Na lengo la Mungu sasa inaendelea kutubadilisha pole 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 pole. Na neno la tatu kwa pembe tatu yetu. Piatke ya kweka sao shao le, so ya jwa mpyo re, providence. Yote ambayo vinafanyika ndani ya maisha yangu vinafanyika ili kunielekeza kule
Johan Chao, let General Tima Ba. Yota Chao. Yota to Korea. Multi Chao Kayade to the opposite. You didn't tell me, Roma, go dead in a young savvy or two pacima. Do that day we saw a young dog lane or a young piano, eh? She didn't have a picture like that. I check my Gondadi Lade, I check my young salade. To lose the young lamp, a sample, young man, or you didn't time the young man to do. Joseph Young Life, your dad, young you, my your dad, you young daughter, so a young second and a job, you know, ma. Each year, do the being, should ever know, being captured daughter. ဒီချိန်မှာအစာကြီးစာခေါင်းပါတယ်သူ့အဖေသူ့အကိုတွေနေရနေရာမှာအဲ့တော့အစ်ချင်းမလာပြီးမှာအစာတောက်တွေဝယ်ယူရတယ်ရှောတာကသူ့အကိုတွေသူမမီးရသူ့အကိုတွေတော့သူ့မမမီးဘူး ရောတာကသူညီကိုတွေပြောတယ်မနာလာခဲ့ပါအနိကခေါ်ပြီးတင်းတော့ငါဘာလို့လုပ်ထင်လဲတင်းတော့ရောင်စားလိုက်တဲ့တင်းတော့ညီရောတာပဲဖြစ်တယ်အဲ့ဒါပြောပြတယ် ကိုကို Farao ndani ya jamaa kinzima
ဖြားတိကရွေးချယ်ပြီးတော့မှဖြားတိကတခါတည်းစီမံခန့်ခွဲပြီးတာဖြစ်တယ်တဲ့။တေယုံမားတဲ့ဖြားတိကတင့်ကိုရှင်းမစွားကလေးကရွေးချယ်ပြီးတာဖြစ်တယ်ဖြားတိကတင့်ကိုသူ့အကြံစီတိုင်းပုံဖော်ပြီးတဲ့ဖြစ်တာယုံမားတဲ့တေယုံနဲ့တိုင်ဖြားတိကပြင်ဆင်ပြီးမယ်တဲ့ပြင်ဆင်ပြီးတာဖြစ်တယ်ပေါ့ ကျွန်တော်တို့ကကျုံနေရတဲ့အခြေအနေပေါ်မှာဘယ်လိုအောင်မြင်မှုရယူကြမလဲတဲ့။တင်းမဟုတ်ဘူးတဲ့ဖျားတိကမှဖြစ်တယ်တဲ့။ပြင်ဆင်တဲ့မြတ်လှုပ်ဆောင်တဲ့မြတ်အရာတော့ down java so ထက်ကတူတာသမီးတွေကိုကြိုတင်ရွေးချယ်ခံရပြီးသားဖြစ်တယ်ကျွန်တော်တို့ရဲ့အနေနဲ့ကြုံရတဲ့အခက်အခဲပြဿနာအားလုံးကိုဖျားဖျားတိကျတည်တယ်ဖျားဖျားနဲ့ကွဲကွာပြီးလမ်းပြပြီးတော့ဖျားဖြစ်တယ် ကျွန်တော်ပြောနိုင်တာဖျားတိကကျွန်တော်တို့အသက်တာမှာဥဆောင်လှုပ်ဆောင်ပေးနေတော့ဖျားဖြစ်တယ်